ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျဒီတစ်ခါမှာကျွန်တော်ထပ်မံပြီးမျှဝေပေးမယ့်အကြောင်းအရာလေးကတော့ homemade solar charger with auto cutout လို့အမည်ပေးထားပါတယ်เนาะဆိုလာပြားကနေအားသွင်းတဲ့เนาะကျွန်တော်ချမိတ်ဆွေတငယ်ချင်းတွေညီကိုမောင်နှမတွေအားလုံးเนาะဓာတ်ရိုက်သွင်းဖို့เนาะမကောင်းပါဘူးလို့เนาะဓာတ်ရိုက်သွင်းတာကဘက်ထရီအိုးရဲ့သက်တမ်းเนาะရောကျစေပါတယ်အဲဒါကြောင့်မို့ဒီအားပြည့်တဲ့အခါမှာเนาะအော်တိုအလိုလျောက်ပေါ့ဗျာဖြတ်ပေးတဲ့ဒီကိုယ်တိုင်လောက်ထားတဲ့ဆိုလာအားသွင်းစက်ကလေးကိုဒီမှာပရိသတ်ကြီးအတွက်မျှဝေပေးတော့မှာဖြစ်ပါတယ်လောလောဆယ်မှာဆိုလာကွန်ထရိုလာလဲเนาะ charge controller လဲဝယ်ဖို့အဆင်မပြေသေးဘူးဆိုရင်ဒီနီလန်းလေးအသုံးပြုပြီးတော့เนาะအိမ်မှာရှိတဲ့ဘက်ထရီအိုးတွေကိုဒီဆိုလာကနေဒါဘေးရန်တရကင်းစွာနဲ့เนาะအားသွင်းနိုင်မှာဖြစ်ပါတယ်เนาะသူကအားပြည့်ရင်အလိုလျောက်ဖြတ်ပေးမှာဖြစ်တဲ့အတွက်ဘက်ထရီအိုးဒီပစ္စည်းမှာလည်းစိုးရင်စရာမလိုတော့ပါဘူးเนาะအကျတော့လိုအပ်တဲ့ပစ္စည်းလေးတွေကိုအထိုင်ချဖို့အတွက်ကျွန်တော်ဒီမှာငါးတက်ပြားလေးတွေအရင်ဆုံးကျွန်တော်ဖောက်လိုက်ပါတယ်เนาะဒါကတော့ဒီ heat sink လေးကိုเนาะ heat sink ကတော့ဒီ IC လေးမပူအောင်လို့ပေါ့ဗျာเนาะသူကအသုံးကြာတဲ့အခါမှာဒါက LM7812 ပါเนาะသူကအဝင်ဖို့ပြောင်းတော့လည်းပဲအထက်မှာတွဲဖို့ပေါ့နော်12ဖို့အငိမ်ထုတ်ပေးတဲ့ IC လေးပါနော်7812 IC ဖြစ်ပါတယ်ပင်နံပါတ်1ကအဝင်မှာ2က ground 3ကတော့အောက်ပေါ့နော်အထွက်ဖြစ်ပါတယ်ဒါလေးကတွဲဖို့ relay လေးပါနော်ပေးသက်ကြီးလည်းသိပြီးသားဖြစ်မှာပါဒါက LED အနီရောင်မီးသီးလေးပါနော်ရှည်တဲ့ဘက်ကနော်အပေါင်းငုတ်ပါဒါပြန်ပြီးတော့တိုင်းပြတာပါနော်ဒါကအစိမ်းရောင် LED တွေပါနော်LED လေးတိုင်းပြတာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီ resistor လေးပေါ့နော်15 kilo ohm 15 kilo ohm resistor လေးပါနောက်တစ်ခုကတော့ 3.3 ပေါ့နော် kilo ohm လေးဖြစ်ပါတယ်ဒါကရိုးရိုး diode ပေါ့နော် 1N4007 ဒါအသုံးများတဲ့ diode အသေးလေးပါနော်ဒါကတော့ relay ကိုကာကွယ်ဖို့အတွက်သုံးပါပါဒါက10A10 diode ပါเนาะသူက10 ampere အထိရပါတယ်เนาะအကျတော့သူကအဖြူရောင်အမှတ်သားလေးရှိတဲ့ဘက်ကအနှုတ်ပါเนาะဒါတိုင်းပြတာပါမီတာနဲ့เนาะနောက်ကဒါလေးက10 kilo ohm preset လေးပါเนาะ variable resistor လို့လည်းခေါ်ပါတယ်သူကဒီလိုအပ်သလို resistance တန်ဖိုးကိုချိန်လို့ရပါတယ်0 ohm ကနေသူက10 kilo ohm အထိကိုလိုအပ်သလိုချိန်ပြီးတော့သုံးလို့ရအောင်လို့ဒါ10 kilo ohm preset ပါเนาะသူကလည်းမျိုးစားမျိုးစုံလာပါတယ်เนาะဒီ10 kilo ohm preset လေးတွေကလည်းအကြဒါလိုအပ်သလိုချိန်လို့ရပါတယ်ကဲရင်ဆုံးကျွန်တော်ကဒီ relay နဲ့ LED လေးเนาะဒါကိုနေရာချမှာဖြစ်ပါတယ်เนาะအနီရောင်လေးကတော့ကျွန်တော်တို့အနီရောင် LED လေးကတော့ဒီအားသွင်းနေတဲ့အချိန်မှာဒီအနီရောင် LED လေးလင်းနေမှာဖြစ်ပြီးတော့ဒီအစိမ်းရောင် LED လေးကတော့ဗရီအိုးမှာအားပြည့်သွားရင်အလိုလျောက်ဖြတ်သွားတဲ့အခါမှာเนาะပြပေးမဲ့ဒါအစိမ်းရောင် LED မီးစည်းလေးဖြစ်ပါတယ်သူ့ကို relay မှာအရင်ဆုံးကျွန်တော်တို့တက်ဆင်ဖို့ရအတွက်လိုအပ်တယ်လို့အဲ့လိုလေး꿰ပြီးတော့ရှင်းနေတဲ့ခြေထောက်ငုတ်ကလေးတွေကိုအဲ့လိုလက်သက်ညှရှိရင်လည်းလက်သက်ညှပေါ့ကတာလေးနဲ့ဖြတ်ရပါတယ်ဒါအရင်ဆုံးကျွန်တော်7812 IC ကိုเนาะ circuit ဆင်ဖို့အတွက် wire ကြိုးအရင်ဆုံးသုံးတာပါပင်နံပါတ်1အဝင်ကိုတော့ကျွန်တော်ပန်းရောင်ကြိုးလေးသုံးထားပါတယ်အလဲကဒီ ground ကိုတော့အဖြူရောင်ကြိုးလေးသုံးထားပါတယ်အထွက်ကဒီတွဲဖို့အထွက်ကြိုးကိုတော့ကျွန်တော်ကမှတ်သားရလွယ်အောင်အစိမ်းရောင်ဆိုပြီးတော့เนาะကြိုးလေး3ကြိုးနဲ့မှတ်သားရအလွယ်အောင်လို့အဲ့လိုတစ်ခါတည်းခွဲလိုက်တာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ IC တစ်ခုနဲ့တစ်ခုပေါ့ဗျာဆက်တဲ့အခါမှာဒီတစ်ခုနဲ့တစ်ခုမထိအောင်လို့ကျွန်တော်ကတော့ဒီအပေါ်ကကာဘာလေးတွေထပ်ပြီးတော့ထည့်လိုက်တာပါเนาะအဆင်ပြေရင်လည်းထည့်ပါเนาะဒါကတော့ခုနကျွန်တော်ပြတဲ့10 kilo ohm preset ကသူကနည်းနည်း setting လုပ်တဲ့အခါမှာနည်းနည်းရွေ့သွားလို့ကျွန်တော်10 kilo ohm preset လေးပြောင်းသုံးလိုက်ပါတယ်เนาะအခုဒီအပြာရောင်လေးက10 kilo ohm preset လေးပါเนาะနောက်ဒါလေးကတော့ BC547 transistor လေးပါเนาะရ transistor ရဲ့အလဲ base ငုတ်နဲ့ခုနက preset 10 kilo ohm လေးရဲ့အလဲငုတ်လေးနဲ့အရင်ဆက်ပါတယ် transistor ကိုလည်းကျွန်တော်တို့မပူးအောင်အလဲ base ငုတ်ကလေးကိုကျွန်တော်တို့အဲ့လိုပိုက်ကလေးပေါ့ဗျာเนาะတစ်ခုနဲ့တစ်ခုမထီအောင်ပိုက်ကလေးထည့်လိုက်တာပါကျွန်တော်နောက် emitter ကိုတော့ခုနက
resistor တခြားငုံနဲ့ဆက်လိုက်တာပေါ့နော်ဒါတိုင်းအုပ်လေးပါနော် 1N4007 တိုင်းအုပ်လေးဖြစ်ပါတယ်သူကတော့ဒီ relay ရဲ့ coil မှာနော်ဒီ protection တိုင်းအုပ်အဖြစ်သုံးတာဖြစ်ပါတယ်နော်သူရဲ့ positive supply နဲ့ polarity ပြောင်းပြန်တက်ရမှာဖြစ်ပါတယ်နော်ဟိုတွဲဘူးကလာတဲ့ဘက်ကိုဒီတိုင်းအုပ်အနှုတ်လေးတက်ပြီးတော့ ground ဘက်ကိုတော့တိုင်းအုပ်ရဲ့နော်အပေါင်းပြောင်းပြန်ပေါ့နော် polarity ပြောင်းပြန်နောက်တစ်ခါဒါ transistor ရဲ့ဟို collector ကိုတော့ဒီ relay coil လေးနဲ့နော် relay coil လေးနဲ့အဲ့လိုဆက်လိုက်တာဖြစ်ပါတယ်ခုနတိုင်းအုပ်ဆက်ပြီးသားနေရာကိုပဲဆက်တာဖြစ်ပါတယ်နော်ဒါက collector ကိုဆက်တာပါနောက်တစ်ခါကျွန်တော်တို့ဒီကျန်းနေတဲ့ဒီ10 kilo ohm preset လေးကတော့ကျွန်တော်တို့15 kilo ohm လေးနဲ့ဆက်တာပါဒါက relay ရဲ့နော် normally open ကိုအစိမ်းရောင်နော်အစိမ်းရောင် LED တွေတက်တာဖြစ်ပါတယ်နောက် relay ရဲ့ normally close ကိုတော့ကျွန်တော်တို့အနီရောင်နော်ဒီစည်းလေးတွေနဲ့တက်လိုက်တာဖြစ်ပါတယ်နောက် LED ရဲ့ဒီအနှုတ်ငုတ်နှစ်ခုကိုကျွန်တော်တို့အဲ့လိုပေါင်းလိုက်တာပါနော်သူကဒီဝါကြိုးတစ်ချောင်းနဲ့သွားမှာပါနောက်တစ်ခါခုနက emitter နဲ့ emitter ကိုနောက်ထပ်တစ်ခါ 3.3 kilo ohm ဒါ LED လေးမကြောက်အောင်လို့ 3.3 kilo ohm လေးခံပြီးတော့เนาะဒါ ground သို့မဟုတ် emitter နဲ့เนาะဆက်လိုက်တာဖြစ်ပါတယ်ဒါဆိုရင်ဒါသူကအားပြေးလို့ရှိရင်ဖြတ်ပေးမယ်ဒါက auto cut out အပိုင်းလေးဖြစ်ပါတယ်เนาะအကြ relay ရဒီမှာတွဲဖို့ relay ပါเนาะတွဲဖို့ relay နဲ့အသုံးပြုတာဖြစ်ပါတယ်တကယ်လို့ဒီမိတ်ဆွေတငယ်ချင်းတွေအနေနဲ့ဒီ ampere များသုံးနေတယ်ဆိုရင်ဒီ relay ကိုလည်းကျွန်တော်တို့သူ့တဲ့ ampere များတဲ့เนาะ ampere များဒီခန္ဓာရည်ရှိတဲ့ relay လေးပြောင်းသုံးဖို့เนาะအကြံပြုပါတယ်အကြတော့ relay ဒီ cut out အပိုင်းလေးကိုနေရာရွေးမသွားအောင်ကျွန်တော်ဒီကော်ချောင်းလေးနဲ့အဲ့လိုအားတက်ပြားလေးပေါ်မှာအဲ့လိုလေးနေရာချပြီးတော့ကတ်လိုက်ပါတယ်เนาะဒါမှသူကဟိုရွှေ့သည်ရွှေ့တဲ့အခါမှာမရွေ့မှာเนาะ cycle လေးတွေဟိုကျိုးလေးတွေပါလေးတွေလော့သွားမှာဆိုတော့ပါเนาะနောက်တစ်ခါကျွန်တော်တို့ဒီဒါကတော့ဒီ AC လျှက်ဆက်ကျိုးတွေမှာသုံးတဲ့ကျိုးနည်းနည်း ampere များတဲ့ကျိုးပေါ့ဗျာနော် ampere များလေးခံနိုင်တဲ့ကျိုးပေါ့နော်အဲ့ဒီကျိုးလေးဒါကကျွန်တော်တို့ solar ဘက်ကလာမဲ့ import ပေါ့နော် import solar ပြားလာမဲ့အပေါင်းကျိုးပေါ့နော်အပေါင်းကျိုးလေးကိုကျွန်တော်ဒီမှာမှတ်မိအောင်လို့အနီရောင်ကျိုးလေးသုံးလိုက်ပါတယ်အဲ့ solar လာမဲ့ဒီအနီရောင်ကျိုးလေးကိုတော့ဒီ relay ရဲ့ကျွန်တော်တို့ဟိုမှာကွန်မွန်းပေါ့နော်ကွန်မွန်းလို့ခေါ်တာပေါ့အလဲငုတ်ကလေးပါနော်အဲ့အလဲငုတ်ကိုဆက်လိုက်တာဖြစ်ပါတယ်နောက်တစ်ခါဒါကဆိုလာပြားလာမဲ့အနှုတ်ကျိုးဒီမှာတော့မှတ်မိအောင်လို့အနက်ရောင်ကျိုးလေးသုံးထားပါတယ်နော်ဒါကဆိုလာကလာမဲ့နော်အနက်ရောင်ကျိုးဖြစ်ပါတယ်ဒါကတော့ဘက်ထရီကိုသွားမဲ့နော်ညက်ကလေးတစ်စုံမှာဒီမှာကျွန်တော်ဘက်ထရီမှာသွားမဲ့ကျိုးကကောင်းတာကတော့အနီးအနက်ရောင်ကျိုးလေးရှိရင်ကောင်းပါတယ်နော်ကျွန်တော်ကဒီမှာအနီးအနက်ကျိုးကကုန်သွားလို့ဒီအပေါင်းကျိုးကိုအပြာရောင်လေးသုံးလိုက်ပါတယ်နောက်အနက်ရောင်ကျိုးလေးကတော့ဒါမှတ်မိပါလားနော်အနက်ရောင်ကတော့ဒါဘက်ထရီရဲ့အနှုတ်ပေါ့ဗျာအပြာရောင်ကတော့ဘက်ထရီရဲ့အပေါင်းသွားမဲ့ကျိုးလေးပါနောက်အဲ့ဘက်ထရီသွားမဲ့အနက်ရောင်အနှုတ်ကျိုးကိုတော့ဆိုလာလာတဲ့အနှုတ်အနက်ရောင်ကျိုးနဲ့ဓာတ်ရိုက်ကျွန်တော်တို့ဒါခဲတို့မှာဖြစ်ပါတယ်သူကတော့ဂျာကန်ဘာမှမပါပါဘူးเนาะနောက်တစ်ခါဒါက10 ampere 10เนาะသူက10 ampere ဒီခန္ဓာရည်ရှိတဲ့ဒိုင်အုပ်ဖြစ်ပါတယ်အဲ့ဒီဒိုင်အုပ်ကတော့ခုနအနီရောင်မီးစည်းလေးတက်ထားတယ်ပေါ့เนาะ normally close เนาะဒီ relay ရဲ့ normally close နဲ့ဒီဒိုင်အုပ်အပေါင်းနဲ့ထားရိုက်เนาะဒါခဲတို့လိုက်တာဖြစ်ပါတယ်ပြီးရင်ဘက်ထရီကိုသွားမဲ့ဒီအပြာရောင်ကျိုးလေးပေါ့ဗျာဒီအပြာရောင်ကျိုးလေးကတော့ကျွန်တော်တို့ခုနကြံတဲ့ဒိုင်အုပ်ရဲ့အခြားတစ်ငုတ်တစ်ဖက်ကိုဒါခဲတို့လိုက်အောင်ဖြစ်ပါတယ်ခဲကိုလည်းဒီခြားလေးတို့ပေးဖို့လိုပါတယ်နော်မမိတမိဖြစ်လို့မရပါဘူးဒီမှာသူကဆိုလာပြားက ampere များတယ်ဆိုရင်ဒီခြားလေးတို့ဖို့လိုပါတယ်ဒါကတော့ဒီ7812တွဲဖို့เนาะတွဲဖို့ IC လေးရဲ့အဝင်မှာအဝင်ကိုကျွန်တော်ကဆိုလာလာတဲ့အပေါင်းနဲ့ဆက်လိုက်ပါတယ်ဒါရိုက်ပေါ့เนาะအလဲgroundကိုတော့ခုနကဆိုလာလာတဲ့အနက်ရောင်ကျိုးနဲ့သွားဆက်ရမှာဖြစ်ပါတယ်เนาะဒါအဖြူရောင်ကျိုးလေးပါเนาะ IC ရဲ့7812ရဲ့ ground ကျိုးဖြစ်ပါတယ်နောက်တစ်ခါ7812ကထွက်လာမဲ့ဒီတွဲဖို့ပေါ့เนาะအဲ့တွဲဖို့တော့ခုနကဒိုင်အိုလေးဆင်ထားတယ်เนาะ relay coil ကိုသွားပြီးတော့ဒါဆက်လိုက်အောင်ပါပဲเนาะနောက်တစ်ခါကျွန်တော်တို့ဗာကြံသေးလဲဆိုတော့ဒီ emitter ကိုပေါ့เนาะ transistor ရဲ့ emitter ကို ground နဲ့ဆက်ဖို့ကြံပါသေးတယ်အဲ့မှာလဲကျွန်တော် ground ကျိုးအဖြူရောင်လေးသုံးလိုက်ပါတယ်အဲ့ emitter ကိုလည်းကျွန်တော်တို့ solar လာတဲ့เนาะအနက်ရောင်ကျိုးလေးနဲ့သွားဆက်ရမှာဖြစ်ပါတယ်
နောက်တစ်ခါဒီချက်ဘက်ထရီပေါ့နော်အားပြည့်လို့ရှိရင်အော်တိုလုပ်ဖို့အတွက်အာယုံခံမဲ့ဒီနော်15 kilo ohm ပေါ့နော်15 kilo ohm resistor လေးကိုကျွန်တော်ကဒီဘက်ထရီကိုသွားမဲ့နော်အပြာရောင်ကြိုးလေးနဲ့သွားဆက်ရမှာဖြစ်ပါတယ်သူကအဲ့မှာဘက်ထရီရဲ့ဘိုးဘယ်လောက်ရှိပြီလဲပေါ့နော်ကိုကမှ73ဖို့ရောက်ရင်ဖြတ်ချင်တာလား14ဖို့ရောက်ရင်ဖြတ်ချင်တာလားဆိုတာကိုသူကအာယုံခံပြီးတော့အလိုလျောက်ဖြတ်ပေးမှာဖြစ်ပါတယ်အားပြလို့ရှင်ဒါက10 microfarad capacitor လေးပါသူကတော့ခုနက transistor ရဲ့နော် base နဲ့ emitter မှာဆက်ရမှာဖြစ်ပါတယ်နော်အဲ့ကြတော့ဒီ capacitor မှာလည်းအဖြူရောင်အမှတ်သားလေးပါတဲ့ဘက်ကအနှုတ်ပါနော်ဝယ်ပြီးကစားမှာဆိုရင်တော့သူခြေထောက်အဲ့အနှုတ်ဘက်ကနည်းနည်းလေးတူတာတွေ့ရပါတယ်နော်အဲ့ကြတော့အနှုတ်ဒီ capacitor ရဲ့အနှုတ်ကလည်း ground ဘက်နော်မှန်ကန်စွာတက်အောင်မှာဖြစ်ပါတယ်နော်ဒါ10 microfarad capacitor လေးဖြစ်ပါတယ်တကယ်လို့ကျွန်တော်ကဒီ circuit ဆင်ရနဲ့ပြောနေရတာဖြစ်တဲ့အတွက်တကယ်လို့ပြောရလေးတွေအမှားလေးတွေပါလေးရင်လည်းပါသွားလို့ရှိရင်လည်းသီခံခွန်းလွတ်ပြီးတော့ထောက်ပြပေးပါเนาะကျွန်တော်မြတ်တာရက်ခံပါလေဒါ circuit ဆင်တာပြီးတော့ပါပြီအားသွင်းနေတဲ့အချိန်မှာအနီရောင် LED လေးလဲနေမှာဖြစ်ပါတယ်တကယ်လို့အားပြည့်သွားရင်တော့ကျွန်တော်တို့ဒီစိမ်းရောင်မီဒီလေးလင်းလာမှာဖြစ်ပါတယ်အားဒီပြည့်လို့ရှိရင်အလိုလျောက်ဖြတ်ပေးမှာဖြစ်ပါတယ်เนาะဒါကဆိုလာကလာတဲ့เนาะကျွန်တော်တို့ကျိုးလေးပါเนาะဆိုလာရဲ့အဝင်ဘိုးလေးတိုင်ကြည့်ပါမယ်ခုလောလောဆယ်မှာကျွန်တော်တို့20ဘိုးကျော်22ဘိုးလောက်ထိထွက်ပါတယ်เนาะဒါဆိုလာကလာတဲ့ကျိုးပါအဲဆိုလာကလာတဲ့ကျိုးကိုကျွန်တော်တို့မှန်ကန်စွာเนาะဒီအပေါင်းချင်းပေါ့ဗျာဆိုလာကလာတဲ့ဒါအပေါင်းကိုတေချာဆက်တာဖြစ်ပါတယ်เนาะတေချာလေးဆက်ပေးဖို့လိုပါတယ်ခင်ဗျာเนาะဒီမှာအားသွင်းတဲ့အခါမှာကျွန်တော်တို့เนาะအဆင်ပြေအောင်ဒီလိုလေးတေချာလေးတိတ်လေးပတ်ပေးဖို့လည်းလိုပါတယ်နောက်ဒါကဆိုလာလာတဲ့အနက်ရောင်ကျိုးနဲ့ကျွန်တော်ရဲ့ဒီဆိုလာချာချာမှာဆိုလာချာချာရဲ့ဒါအနက်ရောင်ကျိုးချင်းဆက်တာဖြစ်ပါတယ်ပြီးရင်တစ်ခုနဲ့တစ်ခုမထိအောင်တိတ်ကလေးတွေပတ်ပါပြီးရင်ကျွန်တော်တို့ဒီ cut off voltage ပေါ့နော်အားပြည့်ရင်အလိုလျောက်ဖြတ်သွားအောင်ကျွန်တော်တို့ setting ချိန်ပေးရမှာဖြစ်ပါတယ်အဲ့ဒါကတော့ကိုလိုအပ်တယ်လို့ဒီ10 kilo ohm preset လေးကိုเนาะကိုက73ဘို့ရောက်ရင်ဖြတ်ချင်တာလား14ဘို့ရောက်ရင်ဖြတ်ချင်တာလားများသောအားဖြင့်တော့ဒီ12ဘို့ဘက်ထရီတွေဆိုရင်เนาะ14ဘို့လောက်ရောက်ရင်ဖြတ်တာဖြစ်ပါတယ်ဒါချိန်လိုက်ပါပြီကျွန်တော်ကတော့လောလောဆယ်ဘက်ထရီအိုးအဟောင်းဖြစ်တဲ့အတွက်ကျွန်တော်ကဒီ73ဘို့ရောက်ရင်ဒီဆိုလာကနေအားသွင်းတဲ့စနစ်ကိုလိုလျောက်ဖြတ်အောင်73ဘို့မှာ setting ချိန်ထားတာဖြစ်ပါတယ်မိတ်ဆွေတငယ်ရင်းတွေအနေနဲ့ကျွန်တော်တို့ဗီဒီယိုကတော်တော်လေးကောင်းသေးရဆိုရင်လည်း14ဘို့လောက်เนาะ setting လောက်ထားလို့ရပါတယ်เนาะအခုဒါအာမသွင်းငယ်မှာကျွန်တော်တို့ 11.8 ဘို့ပေါ့เนาะ17.8ဘို့ရှိပါတယ်เนาะအဲကြတော့ဒါခုနကချက်ကျွန်တော်ဒီဆိုလာချက်ကြလာတဲ့เนาะအနီရောင်ကလက်ကဘက်ထရီရဲ့အပေါင်းငုတ်ဆက်ပါနောက်တစ်ခါချက်ကြလာတဲ့ဒီအနက်ရောင်ကလေးလေးကဘက်ထရီရဲ့အနှုတ်နဲ့ဆက်တာဒါအားသွင်းနေပါပြီเนาะဒါချက်ချင်းလောက်နေပါပြီเนาะဒါဆင်ထားတဲ့ချာချာလေးနဲ့အားသွင်းနေပြီဖြစ်ပါတယ်เนาะအားပြေလို့เนาะဗီဒီယိုပစ္စည်းမာတွေပါလေဆိုရင်စရာမလိုတော့ပါဘူးခင်ဗျာเนาะအားပြေရနဲ့အလိုလျောက်ဖြတ်ပေးမှာဖြစ်ပါတယ်အရင်အသုံးဝင်တဲ့ circuit လေးပါเนาะ solar charge controller တွေဘာတွေမရှိသေးဘူးဆိုရင်ဒီလိုလေးဆင်ပြီးတော့အသုံးပြုလို့ရပါတယ်เนาะကျွန်တော်က73ဘို့မှာ setting လောက်ထားတာပါတနာရီလောက်အားသွင်းပြီးတဲ့အခါမှာတော့ကျွန်တော်တို့ဖြတ်သွားပါပြီเนาะ73ဘို့13ဘို့ရောက်တာနဲ့ auto cut out လောက်သွားပါပြီเนาะအရင်မဲ့အဆင်ပြေပါတယ်ခင်ဗျာเนาะဘက်ထရီအိုးပစ္စည်းမှာလုံးဝကူသေးရမလို့တော့ပါဘူးခင်ဗျာเนาะဆိုလာနဲ့ဘက်ထရီကိုအားသွင်းနေတဲ့ကျွန်တော်တငယ်ချင်းချင်းမိတ်ဆွေအားလုံးဒီနီးစနစ်လေးအတိုင်းเนาะအသုံးပြုမယ်ဆိုရင်ဘက်ထရီအိုးကြာရှည်ခံမှာဖြစ်ပါတယ်เนาะအဲကြတော့ကျွန်တော်ဘက်ထရီအားသွင်းတဲ့ကလစ်လေးတွေဖြုတ်လိုက်ပါပြီเนาะဖြုတ်ပြီးတဲ့အခါမှာအားသွင်းပြီးတဲ့အခါမှာဒီမှာတွဲဖို့ပေါ့เนาะကဲအားလုံးအဆင်ပြေပါပြီเนาะအဲကြတော့ကျွန်တော်ချစ်မိတ်ဆွေတငယ်ချင်းတွေညီကိုမောင်နှမတွေလည်းเนาะဆိုလာကနေဗီဒီယိုအားသွင်းမယ်ဆိုရင်ဒီနီးစနစ်လေးတိုင်းလုပ်ပြီးတော့အားသွင်းပါလို့เนาะအကြံပြုပေးရစေဗီဒီယိုလေးကိုကြည့်ရှုအားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေခင်ဗျာအားလုံးအစအရာအဆင်ပြေကြပါစေ